Hello အားလုံးပဲမင်္ဂလာပါကျွန်တော်ရဲ့ free control channel ကနေပြန်လည်ကြိုဆိုပါရစေဒီနေ့ပြောပြပေးမယ့်အကြောင်းကကျွန်တော်တို့ UAExpart ကိုဘယ်လို download လုပ်မလဲဆိုတာပြောပြပေးမှာဖြစ်ပါတယ်နောက်ပိုင်း project တွေမှာ UAExpart ပါတောင်းလာမှာဆိုတော့အဲအကြောင်းမလို့ကျွန်တော် UAExpart ကိုပါ download လုပ်ဖို့ပြောပြပေးချင်တာဖြစ်ပါတယ် okay အဲဆိုရင်ကျွန်တော်ဒီ download link ကိုကျွန်တော် description မှာထည့်ပေးထားပါမယ် okay ဒါလေးကိုတို့ download လုပ်လိုက်ရုံပါပဲဟုတ်ပြီကျွန်တော် download လုပ်ပြီးသွားပါပြီအဲ့တကြောင်မလို့ install လုပ်ပါမယ်နိုင်မယ်ဒီထဲဝင်မယ်ပြီးရင်ဒါလေးကို install လုပ်ပါမယ် install လုပ်တာပုံမှန်အတိုင်းပါပဲဘာမှအခက်အခဲမရှိပါဘူး next install finish okay ဒီအလေးပိတ်လိုက်ပါမယ်အဲ့ဆိုရင်ကျွန်တော်တို့ UAExpart install လုပ်ပြီးပါပါပြီ။ဒါဆိုရင်ကျွန်တော်တို့တစ်ချက်ဖွင့်ကြည့်လိုက်မယ်။ဒီမှာတခါတည်းဒါတော့တန်းပေါ်တယ်ပေါ့နော်။တန်းမပေါ်လို့ screen တစ်ခုပေါ်နေရင်ကျွန်တော်တို့အဲ့ဒီနေရာမှာ organization နေရာမှာ personal ဆိုပြီးထည့်ပေးလိုက်ရင်ရပါပြီ။ဟုတ်ကဲ့ပါအားလုံးကျေးဇူးတင်ပါတယ်။